မင်္ဂလာပါကျွန်တော်တို့ရဲ့ M Football ဆုံးဘောလုံးချန်နယ်ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်။အခုတက်ဆက်ပေးမှာကအသင်းရဲ့ဆေးပြတ်ပွဲဟာအရှုံးရလက်အတွက်ပရိသတ်တွေကိုတောင်းပန်ခဲ့တဲ့နောက်ခံလူလူရှော့ရဲ့အကြောင်းပါ။ Liverpool ကိုခိုးပြတ်ရှုံးနေခဲ့ရတာကအသင်းရဲ့ဆန်းဆောင်ရေးနဲ့ပတ်သက်လို့အတော်လေးအဆက်ရမိတယ်လို့နောက်ခံကစားသမားလူရှော့ကပွဲပြီးမှဖွင့်ဟသွားပါတယ်။ပထမပိုင်းမှာကပ်ပိုးရဲ့အသွင်းကိုတကူးကူတာခွင့်ပြုထားခဲ့ရပြီးမဲ့ဒုတိယပိုင်းမှာတော့အသွင်းကိုညားစွာကိုထပ်မံခွင့်ပြုခဲ့ရတာဖြစ်ပါတယ်။နီးပြအရစ်တန်အနေနဲ့ Liverpool ရဲ့တိုက်စစ်ကိုထိန်းချုပ်ကစားနိုင်မှုလူစားလဲအသုံးပြုခဲ့ပြီးမဲ့အလုံးမပြည့်ခဲ့ပဲနဲ့ပြန်ဖက်အသင်းကသာပူပြီးတော့မှ PRB ကစားနိုင်ခဲ့တာဖြစ်ပါတယ်။ပွဲပြီးမှာတော့ United ကစားသမားတော်များများကအဝဆားလဲကန်းထဲမှာနေနေခဲ့ပြီးတော့လူရှော့တယောက်သာအစောဆုံးပြန်လည်ထွက်ခွာလာခဲ့တာဖြစ်ပါတယ်။လူရှော့ကဒါကရှင်းပြဖို့ခက်ခဲပါတယ်။ကျွန်တော်တို့မှာရှိတဲ့ရှိတဲ့စံသတ်မှတ်ချက်မျိုးတော့မှရှိမနေခဲ့တာမျိုးပါ။ဒီအလကပြန်ကြည့်ရမှာတော့မလွယ်တဲ့အရာမျိုးပါ။ပွဲပြီးအင်တာဗျူးမှာအရှုံးရလဲနဲ့ပတ်သက်လို့အခုလိုပဲဖြည့်ဆို့သွားတာပါ။ဒါအပြင်ကျွန်တော်တို့ကိုအားပေးနေတဲ့သူတွေနဲ့ပွဲစဉ်ကိုကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးအတွက်လည်းရှက်မိပါတယ်။အခုချိန်မျိုးမှာတောင်းပန်ပါလေလို့ပဲပြောပြချင်ပါတယ်။ဒီအဆက်ရပွဲရလကနေတစ်ဆင့်နီးပြကြီးကကျွန်တော်တို့ကိုအများကြီးသင်ပေးသွားနိုင်မယ်လို့ထင်မြင်မိပါတယ်ဆိုပြီးထပ်မံပြောဆိုသွားပါတယ်။ United အနေနဲ့လာမယ့်ကြာသပတေးနေ့မှာတော့ Europa League ပွဲစဉ်နေနဲ့ Real Madrid ရဲ့အသင်းနဲ့အတူရှင်မဲကစားသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။ချောင်းရလီကတလောက်ပဲမှုနားဆင်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ရဲ့ Channel လေးကိုလည်း Like and Subscribe လုပ်ထားပြီးပါဦး။ဘေးနားက Notify Bell လေးကိုလည်းနှိပ်ပေးထားပါအောင်ခင်ဗျာ။